ဖျားသခင်ရဲ့ခေါ်ခြင်းဒီယုံကြည်သူဖျားသားသမီးတိုင်းမှာဖျားရဲ့ခေါ်ခြင်းရှိတယ်။ဆိုယုဒာစကာယုကဖျားသခင်ခေါ်ထားတဲ့တပည့်တော်ဆယ်နှစ်ယောက်ထဲမှာပါလား။တမန်တော်ဆယ်နှစ်ပါးထဲမှာပါလား။နမိတ်လက္ခဏာလောက်တဲ့ထဲမှာပါလား။အနာယောဂငိမ့်တဲ့ထဲမှာပါလား။ယေရှုရဲ့အနီးကပ်မှာလိုက်ခွင့်ရလား။ကြီးမားတဲ့ခေါ်ခြင်းရှိလား။ရှိတယ်။ဒါမဲ့ယုဒာစကာယုကြီးမားတဲ့ခေါ်ခြင်
The chore to the chimare payaya cojin she. Chimare payada can ye, dilunepata be payaya calling she. Dame to ye eddy calling on a luecho toare a chongi adiga palezoe. Corner sign it down, corner sign it wanda eddy a pima bapia dolazo, ane dolopit. Yeshu di kamero ye aloro kamero ye kojingane malue toang malue cho toang lam malue toang di loga matu attention ne kama bulupozane attention gele kupasane tuta buya tu payane wunye ye ma balo le achen yure yeshu pinsene asa shaune tu yata tarema loka ayago tu balo le nyin sambiro ma payane signe ayago tu balo le chi twala tu piusula. ยุสุเรရှင်เปตรุကအဲ့ဒီအရာကိုပြောနေတာဖြစ်တယ်တနို့ဒီဘုရားရဲ့ခေါ်ခြင်းကနေဘုရားရဲ့ခေါ်ခြင်းကနေလမ်းမလွဲမနဲ့ခိုင်ခံ့ပြီးတော့မှနေရာမရွေ့သွားအောင်တနို့ရဲ့အသက်တာထဲမှာဘာတိုးတက်လာဖို့လို့လေဟာလေလုယာပြောရအောင်ပြောရအောင်ငါရဲ့စက္ကကျင်းတွေကွာလတီတက်လာဖို့ရန်လို့ပြီအာမင်အဲ့ဒါအရင်ရေးချီးတဲ့ကဏ္ဍထဲမှာပါတယ် ဖျားရခင်အတင်းကိုဒီလိုလာလာပပခန္ဓာကိုပေးထားတယ်ဟာလေလုယာယုတ်ချောချောခန့်ခန့်ညာညာပေးထားတယ်ဒီခန္ဓာကိုယ်ကိုအတင်းဘလို့အတုံးချမလဲဒီလောကမှာဒီခန္ဓာကိုယ်ကိုအရှုံးသမားပုံစံနဲ့တင်ပုံဖော်မလားဒါမှမဟုတ်ဖျားဘိတ်တိတ်တဲ့ဘိတ်တိတ်ချင်းရှိတဲ့အောင်မြင်တဲ့ခန္ဓာကိုဖြစ်တင်ဘလို့ပုံဖော်မလဲဒီခန္ဓာကိုဘလို့ပုံဖော်မလဲ ဒီခန္ဓာကိုယ်တင်ဘလို့အတုံးချခဲ့လေဒီခန္ဓာကိုယ်တင်ဘလို့အသက်ရှင်ခဲ့လေဆိုတဲ့အရာဘုရားခင်ပြန်စစ်ဆေးတဲ့ကာလရောက်လာမယ်ဒါမဲ့အဲ့ဒီအချိန်မှာတာဝန်ကျေတဲ့ဘုရားသားသမီးတွေကဒီခန္ဓာကိုယ်သူတို့အကောင်းဆုံးအသက်ရှင်ခဲ့ဘုရားဘုန်းတော်သူတို့အကောင်းဆုံးအသုံးပြုခဲ့ဒီမှာပါလဲယေရှုခရစ်တော်ရဲ့သူလောက်ရမဲ့တာဝန်ဖြစ်တယ်အဲ့ဒီအရာပါလဲ ဘုရားခင်သူ့ကိုပေးထားတဲ့တိုးတွေဘုရားခင်သူ့ကိုပေးထားတဲ့လူတွေနဲ့အတူတူဘာလို့ဖို့လဲပြန်ထမြောက်ဖို့ဖြစ်တယ်ပြောရအောင်ပြန်ထမြောက်ဖို့ဖြစ်တယ်ယေရှုကတကောင်မှမပြောက်ကုန်ငါတိုးတွေတကောင်မှမပြောက်စေရဘူးတဲ့ဘယ်လောက်တာဝန်ကြီးလဲတင်းတဲ့ကျွန်တော်ခမဲတော်ရဲ့ခေါ်ခြင်းနဲ့ခမဲတော်ရဲ့အလိုတော်ခမဲတော်ဘုရားအပ်ပေးထားတဲ့တာဝန်ကိုဘယ်လိုပုံစံထမ်းဆောင်မှာလဲ ပေါ်ပြပြထန်းဆောင်မလားအဲ့တော့ဒီမှာရှိနေတဲ့ညီကောင်မမကျွန်တော်အားပေးချင်ဘုရားသခင်ကကျွန်တော်တို့သူ့ရဲ့ခေါ်ခြင်းအတွက်တောင်းဆိုမှုရှိလားရှိတယ်ဒါမဲ့တင်အဲ့ဒီတောင်းဆိုမှုအတွက်ကျွန်တော်ဘာတွေပေးခဲ့ပြီလဲကျွန်တော်ရဲ့အချိန်တွေပေးခဲ့တယ်ဟုတ်တယ်မလားကျွန်တော်ရဲ့အချိန်တွေပေးခဲ့တယ်ကျွန်တော်ရဲ့ဘာတွေပေးခဲ့တယ်ကျွန်တော်ရဲ့ငွေချေးတွေပေးခဲ့တယ်ဟုတ်တယ်မလားက
ဖျားယခင်ကပေးလိုက်တဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဒီဖျားယအလိုတော်ထဲမှာကျွန်တော်အချိန်ကိုကျွန်တော်ပေးလိုက်တဲ့ခါမှာဖျားယခင်ကပြန်တွေးမယ်လို့ပြောတဲ့အဲ့ဒီအချိန်ဒီအလုတ်တမားအချိန်မဟုတ်တော့ဘူးလူတွေကိုပြန်ပြီးကောင်းချီးပေးတဲ့အချိန်ပြန်ဖြစ်လာတာ ငွေချေးကငွေချေးကဘာမှလုံးလုံးမရဘူးမိသားစုလောက်ပဲတင်စားလို့ရတယ်တင်းညီကောင်မမ၃လေးရောက်ပဲထောက်ပံ့လို့ရဒါပေမဲ့အဲ့ဒီငွေချေးကိုဖရာရဲ့အလိုတော်ဖရာရဲ့တောင်းဆိုမှုအတွက်တင်းအရှုံးခံလိုက်တဲ့အခါမှာပြန်တွေးတဲ့ငွေချေးကပြန်တွေးတဲ့ငွေချေးကအရင်ကငွေနဲ့မတူတော့ deepest season my
piao dua bu, malue dua bu, macho dua bu yang tu, ngaru balu ya malu piole, ngaru ye kocen, ngaru ye skill tu, ngaru ye tetare mata suan cene u balu ya malu, skillful piao, practical lo ya malu, cie ya malu piole, elo luria jatet tu di pihir. Tapi jang aku kalama, balu luria ni apa le? Koko agrik malu de tu. Kokoku now tet the single motuare duri, Piashinga, Piroma, Dikala Pede, Lunam Yoshi, the Chujaro, a great mlo, the dime atore, no, Payatakin ye, Nia, my aloponsamo, Payatakin, the Chenrogu, to get cojanema, the dine the Niarema, yet the Nibomo, to get cojanema, Chenrogu, to we tuanibu, to the Nibu yet to a pede. Then aku cuma anak yoga suka tahu ni soin. Edi yoga tu pobi cuma ni yoga tu yang naibu yang tu ten sekaya rame. Aina tu kamu ni kakai ni soin. Nau tu tersengal. Lipet tu duri tu naya rame. Lipet tu duri nau tu tersengal. Kansa tu tu naya rame. Kansa bi nau tu tersengal. Tiada tu ko biar tasi rame. Never stop. Never stop. Berdoa maya doa ya. Tersen bi tersen tulai rame. Jenolnya sakit, jenolnya anointing, jenolnya tau langsung, jenolnya lusa muri objek. Piaga elu mabe ting kau jengane ni amujui buri.